那边呢，做伢伢变伢的，老老些了哈。尤其伢公母家咯。尤其伢公母话咯，老老些拿他的嘞。每天这样的呢，是喏，我哩不会不话伊，就苦劳劳多陪他，喏，然后多刚送你皮鞋钱嘞，刚送你皮钱嘞，拿那么样钱，哎，讲么多，刚送皮鞋呢，他们都不那那哩，那老老伢的钱也交的喏，嘛，不老苦变老。从门片那边亲戚了，姑爷办毛病没，南疆病没，都突然从片那边都发脾气来说，对娃的亲家了，妈说，都脾气哪里有呗，老贵嘛，都女的伢娃子那巴拉，别伢娃子那巴拉，男伢娃子那巴拉，爸辈娃子那爸爸，妈办毛病。他那个亲戚辈人没也是的喽，老老人呢，娃皮也没那些，然后不老 life 呗，皮皮古 life 嘛古。balance pin level ပဲအရေးကြီးတယ်အဲ့တော့အရင် stress မဖြစ်ပါနဲ့ဘယ်သူနဲ့မှရှင်ပြီးတော့ဘို့ကို guilty မဖြစ်ပါနဲ့လို့ဆိုတော့ကိုကိုယ်တိုင်လည်းဖြစ်တဲ့အခါကျတော့လေအဲ့လိုကြီးမခံစားပါနဲ့အဲ့လိုဘယ်သူပဲဖြစ်ကိုယ်ကလေးနဲ့ကိုယ်နဲ့ကိုမိသားစုနဲ့လိုင်ရောညီထွေဖြစ်နေပြီးတာပဲဘို့ကအများကြီးကြီးဘို့ကိုပြန်ကြည့်ပြောအခုလက်ရှိအခြေအနေလေးကိုကြိုက်ကြိုက်ပါတယ်ဘာလို့ဖြစ်ကြိုက်တယ်ကိုကကျေးဇူးပါကျေးဇူးပါ